ဒီနေ့ကတော့နှစ်ယောက်တည်း Sunday ဆိုတဲ့ vlog လေးလုပ်ချင်တာပါ vlog ကြီးကြည့်ပြီးတော့နည်းနည်းရှင်းထားတာဖြစ်ပါတယ်အဲဒီနေ့ကတော့ပဇွန်ဟင်းပေါ့နော်ပဇွန်ဟင်းကိုတက်မြက်ကသားရင်းငါးရင်းမစားတိတ်ပြီးတော့စားတော့ပဇွန်ဟင်းချက်ပြီးတော့စားကြတာဖြစ်ပါတယ်အဲနှစ်ယောက်တည်းဒါပြုလုပ်ထားတဲ့ပဇွန်လေးပေါ့နော်ကျွတ်နေပါဆိုလို့မထောင်းဒီတိုင်းပဲလို့စီးတက်ပြီးတော့ချက်လိုက်တာပေါ့နော်ကျွတ်တော့မထောင်းလာတယ်ကိုကကျွတ်တော့မထောင်းတော့မထောင်းနေတော့ဒီတိုင်းပဲဆက်ပြီးစားလိုက်တာပေါ့နော်စားကြပါဦးအားတော့စားကြပါဦးလို့ဖိတ်ခေါ်နေရဖြစ်ပါတယ်မြောက်သားကပီနဲ့အဲဆိုအနှစ်နဲ့စားကြတယ်ပေါ့အဲပြီးတော့ဒါဟောတွားကြတယ်ချက်ကူးရိုက်ကူးရိုက်တွားကြတယ်ပေါ့နော်အဲဒါကတော့မင်းသားကိုထမြက်ကိုကျွန်တော်တို့ရိုက်ကူးရိုက်လုပ်နေကြတာဖြစ်ပါတယ်လို့သူကတော့သူ့ရိုက်ကြတယ်ကြားတယ်အခေါက်တသိန်းလောက်ရိုက်ရတာပေါ့နော်အဲမီဆုရဲ့ဗီဒီယိုရိုက်ကူးရေးလုပ်ကြတာဖြစ်ပါတယ်လို့ဒါ behind the scenes တွေဖြစ်ပါတယ်ညဒီနေ့ကတင်းငွေတွေလေးဖြစ်တယ်ပိတ်ရက်လေးဖြစ်တယ်ဆိုတော့ပြီးတော့လည်းနေ့ရောက်ပေါ့နော်ဒီရန်ကုန်မှာရှောင်းတင်းခဲ့ရတဲ့အချိန်ပဲချက်စားခဲ့ကြရပေါ့နော်ကောင်းကောင်းပေါ့ပေါ့ဒီနေ့တော့နှစ်ယောက်သားတက်ညီလက်ညီနဲ့ကောင်းမွန်ပြန်ချက်စားတဲ့နေ့လေးတစ်နေ့အဖြစ်အဲမှတ်တမ်းတင်ချင်လို့ပါအားလုံးပဲအဲဆန်ဒီမှာတာယာအင်းချမ်းကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်